အရှင်လာเนาะဒါဆိုရင်ကျွန်တော် brush 2တစ်ဆက်သေးပဲဒီကောင်ကတွဲနေတာ subwriting နဲ့ brush 2ကတွဲနေဒါကြောင့်ကျွန်တော် brush 2ကိုဆက်သွားအဲ့ brush 2ကိုနောက်တစ်မျိုး brushing 2လို့ပြောတယ် subwriting ကိုလည်း surfing လို့လည်းပြောတယ်เนาะ brush 2 brushing 2မျိုးစုံကျွန်တော်တို့ခေါ်ဝေါ်လေးကနည်းနည်းလေးတော့ကွာပါเนาะနံပါတ်1ဘာကြောင့်ဖြစ်လဲ subwriting following the C အဲ့တော့သူက subwriting ဖြစ်လို့ brush 2ဖြစ်တာဒါကြောင့်ခုနကကျွန်တော်ပုံထဲမှာတစ်ခါလေးထည့်ပြเนาะ short တိုက်ပြီးပါသွားတာက surfing ဖြစ်တယ် short တိုက်ပြီးပါသွားတဲ့ surfing ဖြစ်တဲ့အတွက်လဲထွက်သွားတယ်လဲထွက်သွားတာကိုကျွန်တော် brush 2လို့ပြောတယ်အဲ့တော့ subwriting following quarter C အဲ့ဒါကကျွန်တော်ဖြစ်ရတဲ့ cause brush 2လဲထွက်သွားတဲ့ဟာက subwriting surfing ဖြစ်လို့เนาะဒါဆိုရင်ကျွန်တော်သူ့ရဲ့ phenomenon ဖြစ်စဉ်ရပါလဲ slew violently ရုတ်တရက်လဲထွက်သွားတယ် he suddenly စောင်းကျသွားတယ်เนาะအဲ့ဒါဒီမှာကျွန်တော်က PowerPoint ထဲမှာလည်းအဲ့ဒါလေးကိုကျွန်တော်တို့ကပြထားပါတယ်နောက်ပိုင်းမှာလည်းကျွန်တော်ပုံလေးတွေနဲ့လာလိုက်เนาะအဲ့တော့ဒီမှာကျွန်တော်ကဘာလဲဆိုတော့နောက်လေးနောက် line နဲ့နောက်ခုနနောက် line နဲ့တက်လာပြီးတော့သင်္ဘောပေါ်တက်သွားရင်ကျွန်တော်ပုံပင်းလို့ပြောရယ်နော်အခုကျတော့သူကနောက်လေးနောက် line နဲ့ပဲအဲ့လိုပဲသွားတာသွားရင်းနဲ့သူကသင်္ဘောဒီပါလဲဆိုတော့လဲထွက်သွားတယ် whistle မှာသူကကပ်ပါသွားပြီးတော့သူကဘာဖြစ်ဆိုတော့လဲထွက်သွားတဲ့ဟာကိုကျွန်တော်ကဘာလို့ပြောလဲဆိုတော့ brush 2လို့ပြောတယ်နော်အဲ့တော့ဒါကျွန်တော်ပြီး movie လေးဖွင့်ပြမှာပါနော်ဒါကျွန်တော် remote control vessel ပေါ့ဂျပန်Shipbuilding Association ကထုတ်တဲ့ video file လေးပေါ့နော်ဒါတော့မောင်းနေရင်လည်းသူက whistle ပေါ်မှာနော်ဒီ remote control vessel လေးကကပ်ပြီးတော့စီးနေစီးနဲ့ဒီကောင်ဒီဘာဖြစ်လဲဆိုတော့ပထမတော့ whistle မှာဒီလိုကပ်ပါတော့သွားရင်နဲ့ဒီကောင်ဘာဖြစ်လဲဒီလိုလဲထွက်သွားနော်အဲ့ဒါလေးကလဲသွားတော့ကျွန်တော်ပြန်ပြတာပါပထမဒီလိုတဲ့လေးသွားရနေတဖြည်းဖြည်းနဲ့ခေါင်းလဲသွားနော်ဆယ်လို့ကြည့်လိုက်ဒီလိုလဲထွက်သွားအဲ့ဒါကျွန်တော်လဲသွားလှိုင်းကိုကျွန်တော်ပါပဲကန့်လန့်ဖြစ်သွားပြီလှိုင်းကန့်လန့်လည်းဖြစ်တော့နော်ဒါကတော့နောက်ထပ် view တစ်ခုပေါ့နော်အဲ့ဒါလှိုင်းတွေကလည်းဒီလိုကန့်လန့်ဖြစ်သွားတယ်ကန့်လန့်ဖြစ်တော့လှိုင်းရရိုက်တဲ့အချိန်ကလည်းဘာဖြစ်လဲ capsize ဖြစ်ပြီးတော့မောက်သွားတယ်နော်ဒါကကျွန်တော်က surfing နဲ့ brush 2ကိုဖြစ်ရတဲ့အကြောင်းပေါ့နော်Okay ဒါဆိုရင် slew violently he suddenly activated positive stability dysphere အဲ့ဒီ positive stability dysphere ဆိုတာကျတော့အများကြီးပြောရလိမ့်မယ်ပြီးရင်ကျွန်တော်တို့ကparametric rolling ပေါ့နော် parametric rolling ကိုပြောတဲ့အချိန်မှာအဲ့ဒါကျတော့အများကြီးပါလာ capsize due to the sudden change of heat and heading နော်ရုပ်တရက် sudden change of heat and heading ဖြစ်တဲ့အတွက်သူကဘာဖြစ်သွားလဲဆိုတော့ဒီ stability ပျောက်သွားပြီးတော့နော် positive stability ပျောက်သွားတယ်သင်္ဘောကြီးစောင်းကျသွားတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်အဲ့ဒါလေးရဖြစ်စဉ်လေးကျွန်တော်ဗီဒီယိုနဲ့အရင်ကြည့်ပါအောင်မယ်ပြီးတော့မှကျွန်တော် corrected action ကဘယ်လိုလုပ်မလဲဆိုတော့တစ်ခါထပ်ပြီးတော့နော်It is well known that when a ship is sailing in following and quartering seas, the ship's motions will be augmented and the possibility of it capsizing will be increased when compared to sailing in against or beam seas. It is therefore important to possess more detailed knowledge about these risks for safer navigation in following and quartering seas. The ship handling techniques that we are to study here are also available in the International Maritime Organization Circular Guide. အဲ့တော့သူက MSC Circular 707လို့ပြောပါတယ်707ကကျတော့အခုကထပ်ပြီးတော့ override လုပ်ပြီးတော့အသစ်ထွက်လာတယ်1228ပေါ့နော်ဒီနေ့ကျွန်တော်ပို့ထားတဲ့မှာလည်းပါပါတယ်ပြီးတော့မှကျွန်တော်အဲ့ဒါလေးလည်းဖွင့်ကြည့်ပါနော်အဲ့တော့ MSC Circular 1228ကတော့ Master ရဲ့ဒီ heavy weather ship handling နဲ့ပတ်သက်တဲ့အကြောင်းအရာကိုရေးထားတာဖြစ်တဲ့အတွက် Master တယောက်အနေနဲ့ဒါကမသိမဖြစ်သိထားမယ်နော်ဒါတော့အရင် Circular အဟောင်း Guidance to the masters for avoiding dangerous situations in following and quartering seas. According to the guidance, risks in following and quartering seas may arise when a ship is sailing in the same direction and at the same speed as the problem waves. Let's take a close look at the effects of these seas upon a ship's stability. The situations that should be most carefully monitored in following and quartering seas when the ship is travelling in the same direction and at the same speed as the problem waves are the encounter wave grouping phenomena, parametric rolling,
the reduction of stability, and the broaching to phenomenon. အဲ့တော့ဒီချက်လေးချက်ကငါကျွန်တော်ဗာလဲဆိုတော့ဒီ following C ပေါ့နော် following quartering C နောက်လေနောက် line နဲ့တွေ့တဲ့အချိန်မှာဒီလေးချက်ကိုသူကသတိထားဖို့ပြောတော့တယ်ကျွန်တော်တို့ဒီမြန်မာပြည်ဆောင်ဝဲအနေနဲ့ဆိုရင်တော့ parametric ruling ရဲ့နောက်ဒီ subwriting ရဲ့အဲ့နှစ်ခုကကျွန်တော်အဓိကဟိုနှစ်ခုကတလောက်မဟုတ်တော့ဒီ reduction of stability ကတော့ parametric ruling မှာလည်းပါတယ် subwriting မှာလည်းပါတယ်နောက်ဒါတော့ဒီသုံးခုကိုကျွန်တော်အဓိကထားပြအောင်ဘောကောင်ကတော့မြန်မာပြည်ဆောင်ဝဲမှာဒီကိုသိပြီးတော့အရေးကြီးသိပြီးတော့မမေးဘူးเนาะ encounter with grouping phenomena ဆိုတော့ line တွေကတစ်လုံးဆင့်ပြီးတော့ရိုက်ရတဲ့အချိန်မှာသင်္ဘောဒီလေထွက်သွားတဲ့နောက်သင်္ဘောမှာအနေနဲ့ဖြစ်နိုင်တယ်ဒီဟာကိုသူကပြောနော်ဆိုတော့အဲ့ဒါကသိနာမည်မကြီးဘူးပေါ့နောက်ဒီမှာကျွန်တော် parametric ruling နဲ့ surfing bruce 2ကတော့မြန်မာပြည်အတွက်အရေးကြီးတယ်နော်ဆိုတော့ reduction of stability ကတော့နှစ်ခုစလုံးမှာပါတယ် parametric ruling မှာလည်းပါတယ် subwriting မှာလည်းပါတယ်အဲ့တော့ကျွန်တော်ကဒီ handout ကိုကျွန်တော်အဓိကထားပြီးတော့သွားနေတာဖြစ်တဲ့အတွက်လောလောဆယ်မှာကြော်ပြီးတော့ကျွန်တော် subwriting အကြောင်းနောက်ကျွန်တော်အရင်ကြည့်လိုက်မယ်ပြီးတော့မှ parametric ruling နဲ့နောက် reduction stability ရပြီးမှလာနော်အဲ့တော့ subwriting ကိုကျွန်တော်အရင်ဆုံးကြော်ကြည့်လိုက်ပါ To avoid dangerous encounter wave grouping phenomena, it is essential to eliminate the speed gap, a combination of encounter. အဲ့တော့ဒီမှာကျွန်တော်တို့ပထမဆုံးစပြီးတော့နောက်ဆရာတို့နဲ့ပြောတဲ့အချိန်မှာကျွန်တော်တို့ကဘာကိုသတိထားဖို့လိုလဲဆိုတော့ဒီ encounter wave definitions of the wave angle ပေါ့နော် encounter wave angle ဆိုတဲ့ဟာလေးကိုဆရာတို့စပြီးတော့ကျွန်တော်တို့ကပြောပါမယ်နော်သင်္ဘောတစ်စီးကမောင်းလာတဲ့အခါမှာဒါသင်္ဘောရဲ့ course ပေါ့ရှစ် course ပေါ့နော်ဒီကလှိုင်းရလာတဲ့အခါမှာဒီကြားတဲ့ angle ကိုကျွန်တော် encounter wave angle လို့ပြောတယ်အဲ့ဒါလေးကကျွန်တော်နောက်ပိုင်းကဒီ MSC circular 128ကိုဖတ်တဲ့အခါမှာလည်းတွေ့ရမယ်နောက်အခုကျွန်တော်တို့ခုန avoidant ဟောနော်ဒီ situation ကိုကျွန်တော်ဘယ်လို avoid လုပ်မလဲဘယ်လို action ယူမလဲပေါ့နော်အဲ့ဒီအကြောင်းပြောတဲ့အချိန်မှာလည်းပါလာ The angles of the ship to the wave coming from the aft, the ship's speed, and the wave. နောက်တစ်ခုက VD ratio ပေါ့ VD ratio ကတော့ကျွန်တော်တို့ဒီ somewhere အတွက်ကတော့ဒီလောက်ကြီးတော့မဟုတ်ပါဘူးเนาะ VD ratio ဆိုတာ V ဆိုတာ ship speed ပေါ့ T ဆိုတာက wave ပဲ PD ရဲ့เนาะ wave PD ရဲ့အဲ့ဒီဟာအချိုးကသူက critical point က 1.5 လို့ပြောတယ်သို့တော့ 1.5 ကိုကျွန်တော်အဓိကပြောမှာ VD ratio ဆိုတာလေးကိုသိအောင်เนาะ V ဆိုတာ ship speed T ဆိုတာက wave PD ရဲ့အဲ့ဒီနှစ်ခုကိုအချိုးထား Wave period. According to the IMO's ship handling guidance, a dangerous zone is defined as VT being 1.5 as the norm, with a range between 0.8. အဲ့ဒါကဘာလို့လဲဆိုတော့ခုနကကျွန်တော် VD ratio ပေါ့เนาะ VD ratio ကဒါကျွန်တော် VD ratio ဆိုတော့ 0.8 1.5 2 3ဒါက VD ratio ကိုရေးထားတယ်ဒါကကျွန်တော်ဘာလဲဆိုတော့ encounter weight angle ခုနလှိုင်းရလာရိုက်မယ်ဒါကိုတင်မောင်းနေတဲ့ course ပေါ့ဒီကလာလဲဆိုရင်ဒါ encounter angle 30เนาะ encounter angle 20 encounter 30 encounter 40เนาะအဲ့တော့အဲ့လိုလာတဲ့အခါမှာတဲ့တော့ဘယ်နေရာလေးမှာဒီကောင်ကအနေရဖြစ်လဲဆိုတော့ဒီ dangerous zone เนาะ dangerous zone ဖြစ်တဲ့ဟာဒီနော်ဘယ်နေရာမှာရှိလဲဆိုတော့ကျွန်တော်တို့ကဒီ45ပေါ့နော်ဒီဘက်45 encounter angle နော်45 degree လို့သူကပြောလိုက်တာဒီဘက်45ဒီဘက်45အဲ့ဒီတွင်းမှာဖြစ်မယ်ပြီးခုန VD ratio ကကျွန်တော်တို့က 0.8 နဲ့နော်ဒီကောင်ဆိုရင်ကျွန်တော်ဘယ်လောက်လောက်ရှိလဲ 2.1 2.2 လောက်ရှိတယ်နော်အဲ့မှာကျွန်တော်အနေအများဆုံးကတော့ခုန 1.5 လောက်ရှိတဲ့နေရာကကျွန်တော်ဒါအနေအများဆုံးဖြစ်မယ်အဲ့တော့သူကစပြီးတော့ introduction ပြောနော် and 2.0. If your ship is in the dangerous zone, as defined by a combination of the ship's speed and the encounter wave period, countermeasures are imperative. Therefore, you must remove the ship from this danger zone, allowing the waves to pass by without doing any harm and avoiding the dangerous encounter wave grouping phenomena by reducing the ship's speed or by altering course. Next, we'll take a look at parametric rolling phenomena, which is half of the ship's GM period, so that it does not coincide with one half of the In other words, a course upon judging the ship is subject to parametric rolling. parametric rolling အကြောင်းကိုသူကပြောထားတာမဟုတ်လို့ကျွန်တော်တို့က parametric rolling ကနေမဟုတ်သေးပဲနဲ့เนาะကျွန်တော်တို့တရားသွားမလဲဆိုရင် particularly born in wave period do not fall in the seafarers, the ship's course, and avoid the generation of these collections in the entire hull's greatest influence on the safety of a ship. It's in head ship speed, reaching the surf riding condition, riding on the crests of waves in tank experiments, in counter seas, conversing in tank experiment for a prolonged period.
အဲ့ဒီမှာကျွန်တော်ပုံထဲမှာဆရာတို့တွေ့လိမ့်မယ်နောက်လေနောက်လိုက်မယ်နော်နောက်ကနေလိုက်ရနေပါမယ်နောက်လေနောက်လိုက် For this purpose, you also need to reduce the ship's speed or do both to change the short dive ပြီးပါသွားတယ် Broaching to is a very dangerous phenomenon, often resulting from surf riding, in which a ship loses steerage upon being accelerated at the downslope of a wave in following and quartering sea. အဲ့တော့ဒါကခုနကျွန်တော်ပြောနေတဲ့ surfing ဖြစ်နေတဲ့ဟာလေးကိုသူကဗီဒီယိုနဲ့ပြထားเนาะဒါ remote control vessel လေးပေါ့အဲ့ဒီ vessel လေးကိုချပြီးတော့သူကပြထားเนาะ short dive ပြီးတော့သူကဒီရဲမှာ short dive ပြီးတော့ပါနေတဲ့အတွက်သူက short dive ပြီးပါနေပြီးသူပါဖြစ်အောင်လဲထွက်သွားတယ်เนาะလဲထွက်သွားတယ်အဲ့ဒါလဲထွက်သွားတာကကျွန်တော် broach to short dive ပြီးတော့ပါသွားတာ surfing เนาะ This is an extremely dangerous phenomenon, as the ship will lose steerage and turn abruptly with great centrifugal inertia, exposing her broadside to beam seas, often resulting in instantaneous capsizing. The broaching to phenomenon is considered to be caused by this surf riding. To avoid surf riding, you should know the critical ship's speed that causes this phenomenon. The critical speed that causes surf riding is considered to be 1.8 multiplied by root L. Now, that's what I'm saying. Now the VD ratio မဟုတ်တော့ဒီကောင် VL ratio ပေါ့เนาะဆိုတော့ V ရဲ့ square root of L เนาะဒါ ratio ချထားတယ်ဒီမှာကျွန်တော်1.8เนาะဒါကကျွန်တော်3.0အဲ့ဒီကြားထဲမှာသူက subriding ဖြစ်တယ်ဒါကကျွန်တော် encounter angle ဒါပေမဲ့သူက circular 707မှာပြီးမှကျွန်တော်1228ကဟာကိုဆက်ပြီးတော့ကြည့်เนาะ Therefore, you should reduce the ship's speed to less than 1.8 multiplied by root L. In addition, even before reaching the surf riding condition, to avoid large surgings likely to induce the broaching to condition, it's necessary to reduce the ship's speed to less than 1.4 multiplied by root L. The formulae shown here are also cited as the criteria for avoiding broaching to in the guidance adopted by the IMO. However, when a ship is sailing in shallow waters, a surf riding phenomenon can be caused even when a ship is sailing at a comparatively low speed. This should be borne in mind, in particular by seafarers operating high-speed pleasure boats and fishing vessels. To prevent encounter wave grouping phenomena, it's necessary. အဲ့တော့ဒါကကျွန်တော်ဗာလဲဆိုတော့ခုန subriding နဲ့ broach to ပေါ့နော် subriding နဲ့ broach to ကိုကျွန်တော်ကဘယ်လိုရှောင်မလဲပေါ့နော် subriding broach ဘယ်လိုဖြစ်တယ်လဲပေါ့နော်ဒါကိုသူကပြသွားတယ်နော်ဒီမှာကျွန်တော်ရှောင်မဲ့အကြောင်းတော့ဒီမှာကျွန်တော်လာမယ် subriding ဖြစ်တဲ့ zone နော်ဒါကခုန encounter က encounter wave angle လို့ကျွန်တော်ပြောပါနော် resort sub riding in following and quartering sea ပေါ့ဒါဒီကနေကျွန်တော်တို့ကဒါနော် encounter ကိုယ့်ရဲ့ angle ရှိမယ်190 160 150 140နော်ဒါဆိုရင်ကျွန်တော်200 230 ဒါ encounter angle ကျွန်တော်ပြောနော်ဒီဘက်ဘေးမှာကဘာလဲဆိုတော့ VL ratio ပေါ့ V နော် shift speed ပေါ့အဲ့ဒါကကျွန်တော်ခုနသူ့ရဲ့ land နော်အဲ့ဒါကို VL ratio ဒီဘက်မှာသူကပေးထားတယ်နော်ဒါ weight direction ကကျတော့ခုန degree နဲ့သူကပေးထားတယ်ဒါဆိုရင်ကျွန်တော်နောက်လေနောက်လိုင်းလို့ပြောရတယ်နော်ဆရာတို့ကမေးစရာရှိတယ်ဟာဒီနောက်ကဟာပဲလားနော်ဆရာဘေးကလာတာဒီမပါဘူးလားဆိုတော့အခုကျွန်တော်တို့ပြောနေဆွေးနွေးနေတဲ့အကြောင်းအရာကနော်ဘာကိုပဲပြောနေတာလဲဆိုတော့နောက်လေနောက်လိုင်းနော် following sea ကိုပဲကျွန်တော်ဆွေးနွေးနေတာဖြစ်ပါတယ်အခုပြောနေတဲ့ surfing broach to ကလည်းနောက်လေနောက်လိုင်းမှာပဲဖြစ်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော် encounter angle ကဒီနောက်ကဟာနဲ့ပဲသူကပြနော်ဆိုတော့ MSC circular ထဲမှာပါပြောထားတာဆို subriding နဲ့ broach to ရဲ့ may occur when the angles of encounter is in the range of 135 and 225နောက်ဒီမှာကျွန်တော်ဒါ140ပေါ့နောက်ဒီကနေစတယ်ဆို135နော်ဒီဘက်ချမ်းမှာကျွန်တော်တို့သွားလိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့220ဆိုတော့ဟိုဘက်ကိုသွားလိုက်တော့225နော်135နဲ့225ဈားထဲကနေလာတယ် encounter ဖြစ်ရမယ်နော် angle ကပြီးရင် and the shift speed is higher than 1.8 square root of L cos 180အနှုတ် alpha လို့ပြောထားတယ်အဲ့ဒါကကျွန်တော် ratio ပေါ့နော် To avoid the subriding and possible broaching the shift speed, the course of boat should be taken outside the dangerous region. အဲ့တော့ course of boat လို့ပြောတယ်နော် speed ဆို course ဆိုအဲကျွန်တော်က speed ကိုနော်ဆရာတို့ကဒီ speed ကို
correction လုပ်မှာလားဒါမှမဟုတ် course ကို correction လုပ်မှာလား both ပေါ့နှစ်မျိုးစလုံးလုပ်မှာအဲ့တော့သူက course ကိုကိုယ်လိုက်တယ်ဆိုရင်လည်းခုနဒီ surfing ဖြစ်ပြီးတော့ short တိုက်နေရင်ကိုယ်လိုက်တဲ့အချိန်မှာသူကလွတ်သွားတာဒါမှမဟုတ် speed ကို short လိုက်တယ်ဆိုရင်လည်းသူကလွတ်သွားနိုင်တယ်ဒါကြောင့် course နဲ့ speed နဲ့နှစ်ခုကိုဆရာတို့က adjust လုပ်ပြီးတော့ပါလိမ့်မယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်ရယူထားလဲဆိုတော့ MSc circular 1228 1228ကနေယူထားပါတယ် MSc circular 1228ကိုဆရာတို့စီကိုကျွန်တော်ခုနပို့ရတယ်မှာဟိုတနေ့ကလည်းပို့ထားတယ်ကျွန်တော်တို့ပါမယ်နော် MSc circular 1228ကဒီမှာဖြစ်ပါတယ်နည်းနည်းလေးကျွန်တော်တို့ကကြည့်ပါမယ်နောက်သူကတော့ဟို parametric ruling ရောပါအကုန်ပါတော့နော်1228ပေါ့အဲ့တော့ revised guidance master for avoiding the dangerous situation အဲ့တော့ master ဖြည့်တဲ့လူတွေကတော့ number ကိုပါနော်1228ရဲ့ number ကိုပါဆရာတို့မှတ်ထားမယ်ဒီထက်အကြောင်းရအောင်သိချအောင်သိရမယ်1228ထဲမှာဘယ်လိုပြောထားလဲဆိုတော့သိရနော်အဲ့ဒါ revised guidance to the master for the avoiding the dangerous situation in adverse weather and sea condition adverse weather and sea condition လို့ပြောတယ်ရာသီဥတုဆိုးတဲ့အချိန်မှာ master တယောက်အနေနဲ့မလုပ်မလဲပေါ့နော်ဒီနေ့ကျွန်တော်တို့ပြောတဲ့ topic ပါပဲ heavy weather ရှေ့ဟန်နေမှာ master တယောက်အနေနဲ့ဘာတွေ set ရမလဲနော်ဒါတွေကျွန်တော်ပြောထားပါအဲ့တော့ဒီမှာအကြောင်းအရာများပါတယ်နော်ကျွန်တော်ကခုန wait period တွေ period ဆို encounter တွေရှိတယ်ပြီးကျွန်တော်ကခုန height of the significant wave should also estimate ပေါ့နော်ဒါတို့က wait period တွေနဲ့ပြောထားတယ်အဓိကတော့ကျွန်တော်ခုန surf riding နဲ့ broach ပေါ့နော်ဒီဟာနဲ့ဆိုင်တဲ့အကြောင်းကိုစပြီးတော့ကြည့်ရအောင်အဲ့တော့ surf riding နဲ့ broach မှာ reduction of stability ပါပါတယ်အဲ့ဒါကတော့ပြီးမှကျွန်တော်ဆွေးနွေးပါမယ်နော်အဲ့တော့ synchronized rolling parametric rolling motion ဒါတွေကအကုန်ပါတယ်ပြီးတော့မှကျွန်တော်ပြောတော့မှပါမယ်နော် combinations of various operation and guidance နော်အဲ့မှာ how to avoid dangerous condition ဒါလေးကျွန်တော်ပြောချင်တာနော်အဲ့တော့ဘယ်လိုရှောင်မလဲပေါ့ဘယ်လိုရှောင်မလဲဆိုရင်တော့ for the surf riding and broach နော်အခုကျွန်တော်ပြောနေတဲ့ surfing and broach ကိုဘယ်လိုရှောင်မလဲဆိုရင်တော့ဒီစာသားလေးပေါ့ဒီစာသားလေးကိုကူးပြီးတော့ဆရာတို့တွေမှာတိုက်ရိုက်ထည့်လိုက်တယ် 4.2.1 မှာပါတဲ့ surf riding and broach နဲ့ကိုရှောင်ဖို့အတွက် IMO ကထုတ်ထားတဲ့ guidance နော်အဲ့ဒါလေးကိုစီကိုထည့်ပေးလိုက်တာဖြစ်ပါတယ်နော်ပုံလေးရတယ်အဲ့ဒီရပုံပါမယ်နော်ဒါလေးထည့်ပေးထားโอเคဒါဆိုကျွန်တော်ကနောက်ဘာပြောတာလဲဆိုတော့ခုနဒီ MSc circular 1228ကိုကျွန်တော်ကဝင်ပြီးတော့ရှင်းပြလိုက်เนาะအခုလောလောဆယ်ကျွန်တော် handout ထည့်ရတိုင်းလေးပဲဆက်ပြီးတော့သွားမယ်ဆိုရင်เนาะဒါကခုန surf riding and broach ကိုနှစ်ခုစလုံးကိုပေါင်းပြီးတော့ corrective action ဘယ်လိုလုပ်လဲဒီပုံလေးနဲ့နောက် encounter angle 135နဲ့225နဲ့ကြားမှာဖြစ်မယ်เนาะခုနက VL ratio ပေါ့ VL ratio ကကျွန်တော်ကဘယ်လောက်နဲ့ဘယ်လောက်ကြားမှာရှိတယ်เนาะအဲ့ဒါဆိုရင်သူကအဲ့ဒီဟာဖြစ်တဲ့အတွက်အဲ့ဒါကိုမဖြစ်အောင်ဆရာတို့ရှောင်ပေါ့ရှောင်မယ်ဘာလုပ်မလဲပေါ့เนาะ speed နဲ့ course နဲ့ပေါ့ speed ကိုဆရာတို့ alteration လုပ်ချင်နေရတယ် course ကို alteration လုပ်ချင်တယ်လုပ်လို့ရเนาะ okay အဲ့တော့ဒါဆိုရင်ကျွန်တော်ကဘာကိုရောက်သွားလဲဆိုတော့ surf riding broach 2ရယ်ပူပင်းရယ်ပြီးသွားတယ်เนาะပြီးသွားတဲ့အချိန်မှာကျွန်တော်က synchronized rolling နဲ့ synchronized pitching ပေါ့เนาะဆိုတော့ synchronized rolling synchronized pitching ကိုကျွန်တော်ဆက်ပြီးတော့သွားတယ်အဲ့တော့ synchronized rolling ကဘာဖြစ်သွားပြီလဲဆိုတော့ synchronized rolling က baseline ဖြစ်သွားပြီเนาะခုနရှေ့မှာနောက်ဆရာတို့ကျွန်တော်တို့ဆွေးနွေးခဲ့တဲ့ဟာကနောက်လေနောက်လိုင်းပေါ့နောက်လေနောက်လိုင်းကိုကျွန်တော်ဟိုပြောတယ်အခုက synchronized rolling synchronized pitching ကျွန်တော် baseline เนาะ baseline ဖြစ်သွားပြီအဲ့တော့ဒီမှာကျွန်တော်တို့နည်းနည်းလေးပုံလေးနဲ့ထုံးစံတိုင်းဆရာတို့မြင်အောင်ကျွန်တော်ပြပါအဲ့ဒီခါကျတော့ line ကနောက်ဆရာတို့ဗာလဲဆိုတော့ baseline ပေါ့နော် baseline လာတဲ့ဟာဖြစ်ပါတယ်အဲ့တော့ baseline လာတဲ့အတွက်သူကဘာဖြစ်ပြန်ဆိုတော့ synchronized rolling ပေါ့နော် baseline လာတဲ့အတွက် synchronized rolling ဖြစ်တယ် line ကြီးကတလုံးဆင့်ပြီးတော့ရိုက်တယ်ဒါကိုကျွန်တော်ဘာလို့ပြောလဲဆိုတော့ synchronized rolling ကိုပြောတယ် okay synchronized rolling ကိုပြောရမယ်ဆိုရင်ကျွန်တော်ကဘာကိုပြောမလဲဆိုတော့နော်သင်္ဘောရဲ့ rolling period ပြောရမယ်ပြီးရင်ကျွန်တော်က nature wave period ပေါ့ wave period ကိုကျွန်တော်ပြောရအဲ့တော့သင်္ဘောရဲ့ rolling period ကဘာလဲပေါ့နော်ဒါကျွန်တော် rolling period ကတော့တကယ်တမ်းပြောမယ်ဆိုရင် stability south ထဲမှာ derrick south ထဲမှာတွေကကျွန်တော်ကပါထားပြီးသားပါပဲတိုးတော့နော်ဆရာတို့ဒီမှာမျက်စိထဲမြင်ရတော့နည်းနည်းပုံလေးနဲ့ပြန်ပြ rolling period ကိုဘယ်လိုတိုင်းမလဲပေါ့နော် rolling period ကိုဘယ်လိုတိုင်းမလဲဆို rolling period ကသူကစပြီးတော့ထွက်တဲ့နေရာနေအဲ့ဒီနေရာပြန်ရောက်တဲ့အထိတစ်ပတ်ပေါ့နော်ဒါရှေ့ကကျွန်တော်တို့တင်မာကာကိုနဲ့ပတ်သက်ပြီးတော့ပြောတော့ကလည်းဆရာတို့ကျွန်တော်တို့ပြောထားပြီးသားရှိပါနော်အဲ့တော့ rolling period ကိုတိုင်းတဲ့အခါမှာသူကစထွက်တဲ့နေရာနေတိုင်းအောင်တိုင်းပြီးတော့မှအဲ့ဒီစထွက်တဲ့နေရာနေမှာငကူနေရာရောက်တဲ့အထိပေါ့နော်ဒါပထမဆုံးဒီကိုသွားလိုက်တယ်တစ်ချက်နော်အဲ့တော့ပြီးရင်ကျွန်တော်တို့ကဘာလုပ်လဲဆိုတော့အဲ့ဒီကောင်ကိုတစ်ခါနော်ဟိုဒီပုံရပြောမှဆိုနောက်ကကြည့်တယ်လို့ယူဆအောင်နော်နောက်ကကြည့်တယ်လို့ယူဆမယ်ဆိုရင်ဒါကျွန်တော် starboard side ကိုစောင်းသွား starboard side ကိုစောင်းသွားပြီးတော့ port side ကိုလာတယ်
ပို့ site ကနေမှကျွန်တော်တို့တစ်ခါပါလဲဆိုတော့ဒီဘက်South site ကနေမှတစ်ခါပို့ site ကိုသွားနော်ပို့ site ကနေမှတစ်ခါနော်သူကဘာပြန်သွားမလဲဆိုတော့ဒီတဲ့တဲ့နေရာကိုပြန်သွားမှာ